တန်တရာသာတပတ်ပြန်လဲမယ်ဆိုရင်ပေါ့နော်ကျွန်တော်လေကုန်လုံးခဲ့တဲ့မနေ့တနေ့အတွက်တော့အများကြီးပြန်စံထားတယ်送送看來講古都撇謝了沒出息卡帶著你輪了虛氣吧耶明到那你呀嘛送了古帝雷古都咪嘛呗那他送了你那虛都無個 psycho matter who 那看著把茶寫他的名也沒的 biography cool a walk to disappear no be 那的不為個名的虛也他給你他幫謝你的 view 塞嘛一定也沒多呢你蒙嘛撇的你给我妈来累 Let's see how God don't come me go I didn't do so me no ga phone and wha Yau zap lo me net dan lo la me go Tu ee a chole a kong bae cha ma lin phu Ku ti mo le ma long bae ma shin ta ku piu pi do me go Hua se lao sao kyu sai bae ke da Sin tu tu bi ma kong kwe show de me kwa Tu twi ne chino twi re le Ma nyi mia to say khu shin me Tu chong twi bae ain lo sha yin ga Ti ta nya ro ain khu chin ne A ta su shin a ta win la de chou Nima show shin a ma sin ba de ma ti ke Nga si ma ya tin ne da Let lo chin a ta pin nya bae ဘယ်ရင်မငုံခံကြလို့ထားထားတဲ့ကွာခစ်သစ်တန်လို့ရခမီးချစ်တရင်စံကြလို့သွားမြန်နေမှာဖြစ်တဲ့လျော်တမကကမ်တူချွန်ပွားများခဲ့ရချစ်စဲတော့တော်ရှမ်းမြန်ငါကိုမရွေးချေခဲ့တာရန်သူမျိုးငါပါတဲ့ကမချစ်နေတဲ့တော်လမ်းမှာလုံရောက်တော့ဂျိုဆိုလို့ခွန်တော့ခေါ်ထားတယ်သစ်သူတွေပြမများလုံလည်းပြစ်မရှုခဲ့ရတခါမှမဟုတ်တဲ့ချစ်ကူကွဲရှာသွားမှချုပ်လဲလာရဲ့ဆွဲငယ်အားချောင်းမြေဝုံးအိမ်ကတည်ရတဲ့ဒါဝတ်ထုရဲကစကားမှမဟုတ်ပဲငါရှည်ရဲကထွက်တာจกไกบีนี่ถั่วกว่าเพตตั๋วบานะมาตองมาเลยจกไกบีนี่ถั่วกว่าเพมีอแหมนน่ะเลยดินะคันป้ากูดิตั๋งหามะเมอัตตาฤจีตะตะตุยจ้องมีเนี่ยงากูบีแบกะเวโยรามะชาชาดามะโลสูตากัดตะบาวะเยชูนะตบอฮอกุมฉิตะนี่เยอะเสลาสูอะเต้กวยยามะทางงาเยทุ่งซัมบอฮอนี่ชูติโลอะเพมงงามาสูเนลาชาสูเนลายาชิเตกะอลวนเนอวยเปลี่ยนกะแมนล้นไอ้มาอวยเผ่พี่โมผิดยัวชาเกเดเมียนชิโมดิสเฟเฟเต้กะบีจนเต้กวยเกดองาซอมะคอฟฟี่กวัดเทตริยาเจนฤเนเนแท่ผ่อโลอะยาตากะมะชูเวคาราปอซาเซนนะลูเวกะซาราญาลาโดควาราญาตะลูเปงามาโดเนเนลองาบักกูละอาราปอเกทาบาโดကိုချွေးမဘဲလို့ဒါကငါကတိုင်းမယ်ချေလို့တမင်းကိုလွမ်းမိရင်ငါပားငါပြန်ရိုက်ပြီးငါအသားနာခံလိုက်မယ်အမှန်ပြောလို့ငိုးမှနဲ့နင်းရဲ့စိတ်တက်ကိုအော်လုံးဆုံးမကွဲဟာရဲ့အချစ်နဲ့နင်းတန်တော့လို့အဆုံးမကွဲရတယ်လို့သဘောထားပါလေမြစ်ပြဖက်တန်ရမကင်းနဲ့စကားတွေနဲ့ညှင်းဆဲရဆာရဲ့နောက်ဆုံးရလိုက်တာငါရဲ့အချစ်နဲ့မျော်လင့်ချက်ကိုချင်းထက်ခံရခြင်းဘယ်နဲ့စကားဆာမာတင်လိုက်တယ်ရှင်နဲ့ငါအောင်နာကျင်နိုင်မယ်အရင်တိုင်းမဲ့မေတ္တာတော့အတဲမကွေးဝိစာဆူရိုင်းနေမေခုမှနောင်နာရှမနေနဲ့အဲ့ဒါချက်ချင်းဝင်လေတိတ်ကွန်းဆိုတာပေါ့ရက်ပြန်နောင်လို့ဆက်ပြင်းပြင်းနဲ့ကောကဲစားလို့ကောင်းပါလေမိမတွေဘာလို့အပြောင်းလဲနေတယ်လဲအမေကိုကျွန်တော်မေးဘူးတဲ့အမေကိုမြုံငေးအခုလည်းနစ်နံမဲကိုတကယ်ရှောင်ရမ်းတော့မှာအခုချိန်မိဘကိုပေးကောင်းနာအိုးမာလေရဲကြုံရင်မြင်ငါကိုလာတွေ့ပါရှမ်းကုန်းစိတ်တသာဆေးရုံကြီးကစပယ်ဆောင်အခက်တုံးမှာပါရဲ့ကြောင့်မြင့်ကျင်တဲ့အလွမ်းတို့တိုက်ရဲ့အချိုးကျတော့ကရှင်မအတွင်းကအချစ်ခွဲအဲ့ဒီအချစ်ခွဲနေတဲ့အသေးကိုပြန်ရေးဆက်နေလဲအယူမီဝိုင်းတာလားမင်းမထားတဲ့နတ်မြတ်တာဘလို့ဒီကြီးမှပြလဲဆိုတာသိပ္ပံပညာရှင်တွေတော့အခုဒီတိုင်းတာလားရောချက်တူအကုန်စုစောင်းပြီးအကြောင်းပြပလဲမှာလွမ်းစမ်းမရှိလို့ညှော်လင်းခဲ့တဲ့ငါ့ကိုငါပဲခေါင်းခက်မဲငါနဲ့ခန့်အတွက်ရှိဖို့ပြောင်းမြတ်ပေဖို့လက်အထက်ချီဖို့ကောင်းရမလွယ်မှာမမတ်ရတူစိတ်စစီးကုန်ကြည့်တဲ့အားနိုင်လူချင်းတိတ်ချက်ပေါ်ရေးပေါက်ကွဲတောင်းမှန်တဲ့ငါခန့်မှမတည်လို့